အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ဒေါ်ဆိုပါဒီနေ့မှာတော့ကျွန်တော် customer တယောက်က MacBook Pro touch ပါသူ့ model တော့2019 model ပေါ့ user fault လား factory fault လားဆိုပြီးတော့ screen လာပြပါတယ် screen ကဒီမှာတိတိကျကျကိုကွဲနေပါတယ်အကြမ်းမြင်တော့ factory fault ကြောင့်ဖြစ်တယ်ဆိုရင် pixel depth ဖြစ်တယ်ဆိုရင်ဒီ screen မှာ down လိုက်ပဲအစင်းကြောင်းနေပေါ်ပါမယ်သူကတော့ခိုင်းမိထားတာမျိုးသိကြပါတယ်အဲ့ဒီအတွက်ကန့်လန့်ပြက်အစင်းကြောင်းကြီးဖြစ်ပြီးတော့ damage ဖြစ်နေပါတယ်။ warranty ကလည်းကုန်ပြီfactory fault လည်းမဟုတ်ဘူးဆိုတော့ဒီကောင်ကလဲမှာကိုရမှာဖြစ်ပါတယ်။လဲဖို့ဆိုရင်တော့ဒီသူ့ရဲ့ model က2019 touch bar retina display ဖြစ်တဲ့အတွက်သူနဲ့ model တူတာကိုပဲလဲခွင့်ရှိပါမယ်။တခြား third party display iPhone တွေမှာလို့လဲလို့လည်းမရပါဘူး။အကြမ်းမြင်ရှိလည်းမရှိပါဘူး။အဲ့တော့ဒီ original display ကိုမှအကြမ်းမြင်တော့2မျိုးရှိတာပေါ့။အသစ်နဲ့ဒီmodel တူ second ပေါ့အဲ့တော့2019 model တွေကတော့ပြောမယ်ဆိုရင်ထွက်တာလည်းတကယ်တော့2နှစ်ကျော်ပဲရှိတော့ဒီလို spare ဘက်ကတော့ရှားပါတယ်အဲ့ဒါအစ်စ်ပဲလဲမှအဆင်ပြေမှာပဲ second hand ဝယ်ပြီးဆိုတော့ရှားဖို့ဆိုရင်လည်းအတော်လေးခက်ခဲပါတယ်အဲ့တော့ဒီ model ကိုကျွန်တော် Dr.Mac မှာ display လဲတဲ့အချိန်ကြာရင်ဘယ်လိုလဲသွားရဲဆိုတာကိုသိအောင်အခု video လေးကိုဆက်ပြီးတော့ကြည့်ရှုပေးပါအဲ့တော့အခုလို display case တွေမှာကျွန်တော် display မလဲခင်မှာသူ့ရဲ့ display ကတကယ်ကိုအလုံးမလုပ်တာလားသို့မဟုတ်သူ့ရဲ့ logic board လို့ခေါ်တဲ့ motherboard ကအလုံးမလုပ်တာလားဆိုပြီးသိအောင်ဆိုရင် external display သို့မဟုတ် projector နဲ့ချိန်ပြီးတော့မှကျွန်တော်အရင်ဆုံးစမ်းသပ်ပါတယ်ကျွန်တော်ဒီမှာတော့ LG Ultra Fine 5K monitor နဲ့ဒီ display ကသူ့ရဲ့ MacBook display ကတကယ်အလုံးမလုပ်တာစမ်းကြည့်ပါတယ်စမ်းကြည့်တော့ဒီမှာ output ကထွက်ပါတယ်ထွက်တဲ့အတွက်ဒီ display ဒီ physical damage ဖြစ်တာသိကြပြီဖြစ်တဲ့အတွက်ကျွန်တော် display လဲပါမယ်ခုဒါကတော့အခုလဲပေးမယ် display အသစ်ဖြစ်ပါတယ်အဲ့တော့ဆရာဝန်လိုပြောမယ်ဆိုရင်တော့ဒီ display ကိုပြင်လာမဟုတ်ဘဲနဲ့အခုလိုအသစ်နဲ့လုံးဝလဲတဲ့ organ transplant ပုံစံမျိုးသွားတာဖြစ်တဲ့အတွက်ဒီ display ကပြန်မကောင်းစရာအကြောင်းမရှိပါဘူးအဲ့တော့သူ့ရဲ့ screw တွေကိုဖြုတ်ပါမယ် screw တွေကတော့ဒါ 5 star pentalock screw နဲ့ဖြုတ်ရတာဖြစ်ပါတယ်ဒီ touch bar model တွေမှာတော့အခုလိုအားလုံး screw ဖြုတ်ပြီးရမယ်ချက်ချင်းကြီးကလော်လိုက်လို့မရပါဘူးဒီဘက် display ဘက်မှာရှိတဲ့နေရာမှာသူက lock ထားပါတယ်ဒီဘက်ကတော့ကလော်လို့ရပါတယ်အဲ့တော့ဒီဘက်ကနေမှအသားလေးမှာဒီဘက်ကိုဆွဲထုတ်အောင်မှာဖြစ်ပါတယ်အဲ့ဒီအတွက်ဒီလိုစုပ်ခွက်တွေလိုပါတယ်ဒါ lock တစ်ချက်ပြီးသွားပါပြီအကုန်လုံး lock ပြီးသွားပြီဆိုတော့ ਨੇ ဒီဘက်ကိုအနေငယ်တွန်းပါမယ်ဒါဆိုရင်တော့ screw ပြုတ်သွားပြီဖြစ်ပါတယ်ဒီမှာတော့ဖုန်းတွေအများကြီးပဲဒီ display နဲ့တွေအကုန်လုံးဖြုတ်ပြီးတော့မှလဲရမှာဖြစ်ပါတယ်အရင်ဆုံးဘာမှမထိခင်မှာဒီနေရာရှိတဲ့ battery ဘုတ်နဲ့ battery နဲ့ချိတ်ထားတဲ့ logic ဘုတ်နဲ့ battery နဲ့ချိတ်ထားတဲ့နေရာကို screw ဖြုတ်ပြီးတော့ battery ကို power supply ဖြတ်ပေးရမှာဖြစ်ပါတယ်ပြီးမှအကျန်တာတွေဆက်ကင်ရမှာဖြစ်ပါတယ်display နဲ့ logic board နဲ့ချိတ်ထားတဲ့ screw nut တွေအားလုံးကိုဖြုတ်ပါမယ်ဖြုတ်ပြီးတော့သူ့ရဲ့နေရာတွေနဲ့သူပြန်တက်လို့ရအောင်အခုလိုမှတ်သားထားတဲ့နေရာလေးမှာပဲအစီကြီးပြင်ပြီးတော့ထားပေးပါမယ်ဒါကတော့ display နဲ့ body နဲ့အဓိကချိတ်ဆက်ထားတဲ့ nut 3လုံးဟိုဘက်ဒီဘက်ဆိုရင်6လုံးရှိပါတယ်ဒီ3လုံးကတော့အကြီးဆုံးဖြစ်ပါတယ်အဲ့ဒါတွေကိုလည်းဖြုတ်ပေးရမှာဖြစ်ပါတယ်ဒါတွေကတော့ Wi-Fi antenna screw တွေဖြစ်ပါတယ် display လဲတဲ့ချိန်ကျရင်တော့အသေးဆုံးတွေကျွန်တော်လက်အဝင်ဆုံးဖြုတ်ရတဲ့ nut တွေဖြစ်ပါတယ်စိတ်ရှိလက်ရှိနဲ့ဖြည်းဖြည်းချင်းဖြုတ်ရပါတယ် Wi-Fi antenna ကြိုးတွေကိုဖုန်းနဲ့တွဲဆက်ထားတဲ့ပင်တွေကိုဖြုတ်ပါမယ်နက်အားလုံးဖြုတ်ပြီးဆိုတာ ਨੇ display ကိုအခုလို body ကနေဆွဲပြီးတော့ဖြုတ်ပါမယ်
လဲလှယ်မဲ့ display အသစ်ကို body မှာပြန်ပြီးတော့တက်ပါမယ်အဲ့တော့ပြီးရင်တော့အဖုံးကိုပြန်တက်ပါမယ်တခါလဲဖြုတ်လက်စနဲ့သူ့ထက်မှရှိတဲ့ဖုံတွေကိုလည်းတခါလဲရှင်းပေးလိုက်တာပါအဲ့တော့ပုံမှန် user အနေနဲ့ဆိုရင်လည်းအခုလိုအဖုံးဖြုတ်တာလောက်ကတကယ်လို့ warranty ကာလအတွင်းမှာအဖုံးဖြုတ်မယ်ဆိုရင်တော့မှ warranty မပြတ်ပါဘူးတန်ရှင်းလုံးမယ်ဆိုလို့ရပါတယ်အဲ့တော့ဖုံးထူတဲ့နေရာတွေမှာနေတဲ့လူတွေဆိုရင်တော့အခုလိုအဖုံးဖြုတ်ပြီးတော့မှဖုံးတွေကိုဘလိုဝါနဲ့ဖြစ်ဖြစ်မှုတ်ပြီးတော့ရှင်းသင့်ပါတယ်ဒါဆိုရင်တော့သူ့ရဲ့ဗုဒ္ဓတန်ပို့ပြီးတော့ကြာတာပေါ့အဖုံးပြန်တက်ပါမယ်အဖုံးပြန်တက်တဲ့အချိန်ကျရင်တော့ဒီမှာရှိတဲ့ပင်လေးတွေကဒီမှာဒီထဲကိုထိုးလိုက်ရမှာဖြစ်ပါတယ်အဲ့လိုလောကျသွားပြီဆိုတာနဲ့အခုဒီမှာရှိတဲ့ပင်လော်လေးတွေကိုအသာလေးလိုက်ဖိပါမယ်ပြီးပြီဆိုတာနဲ့ဒီ screw nut တွေကိုအဖုံး screw nut တွေကိုပြန်ပြီးတော့တက်ပေးပါမယ်ဒါဆိုရင်တော့စောစောကခိုင်းပြီးတော့ပျက်စီးသွားတဲ့ MacBook Pro Dashboard 2019 model ရဲ့ display ကိုလုံးဝအသစ်နဲ့အစားထိုးလဲလှယ်ပြီးဖြစ်ပါတယ်အဲ့တော့သူ့ရဲ့မူရင်း Retina display ရဲ့ color accuracy color တိကျမှန်ကန်မှုရော brightness တွေရောကိုမူရင်းတိုင်းပဲအသုံးပြုနိုင်မှာဖြစ်ပါတယ်ဒါကတော့စောစောကလဲလိုက်တဲ့အဟောင်း display ပျက်စီးသွားတဲ့ display အဟောင်းဖြစ်ပါတယ်ဒီ display အဟောင်းတော့အကြမ်းမြင်ပြန်ပြီးတော့အသုံးလို့မရတော့ဘူးပေါ့နော်ဒီကောင်ကိုတကယ်လို့တချို့အသုံးပြုခြင်းတဲ့လူတွေဆိုရင်တော့ဒီကောင်ခွာပြီးတော့မှအခုလို video ရတဲ့အချိန်မှာ lighting ပေးတဲ့ဟာမျိုးတောင်းတာမျိုးတော့ကျွန်တော် YouTube မှာတွေ့ဦးပါတယ်အဲ့တော့သူ့ရဲ့ display ကိုအခုလိုလဲပြီးပဲဖြစ်ဖြစ်သို့မဟုတ် parking ဖောက်ပြီးအသစ်သုံးတဲ့အချိန်မှာပဲဖြစ်ဖြစ်ဒီ display ကို screen protection ကတ်ထားပေးတင်ပါတယ်ဒါမှသာလျှင် screen ပုံးဆင်းတဲ့တန်ကကာကွယ်ပေးနိုင်အောင်ဖြစ်ပါတယ်ကျွန်တော်ဒီမှာတော့ MacBook အသစ်ပဲဖြစ်ဖြစ်အခုလို display လဲတာဖြစ်ဖြစ်ဒီ display ကိုအသစ် screen ကိုလက်ဆောင်အနေနဲ့ကတ်ပေးပါတယ်ဒါအပြင်ဒီလို keyboard protector တက်ထားသင့်ပါတယ်အဲ့တော့ keyboard protector တက်ထားခြင်းအပြင်ဘုတ်ထဲကိုဖုံဝင်တာတက်တာမယ် butterfly mechanism keyboard တွေဆိုရင်လည်းဖုံအရန်ဝင်တဲ့အချိန်မှာ keyboard ကတ်တာမျိုးကိုကာကွယ်နိုင်ပါမယ်ရိုးရိုး scissor mechanism ဆိုရင်လည်းအတိုင်းအတာတစ်ခုထိဖုံဝင်တာရေဝင်တာကို protection ပြုလုပ်ပေးပါတယ်အဲ့အတွက်ဒီမှာတော့ကျွန်တော်တို့လက်ဆောင်အနေနဲ့ keyboard protector ပေးပါတယ်ဟောဒီ keyboard protector တွေကဘယ်လိုအချိန်မှာဆိုရင်တော့အထူးသဖြင့်အပြင်မှာသုံးတဲ့အချိန်မှာဆိုရင်တော့ဒါမဖြစ်မနေသုံးတဲ့ accessory တွေမှာပါပါတယ်ကိုယ့်ရဲ့ရုံးခန်းနဲ့အိတ်ခန်းထဲမှာဖုံလုံးနေဆိုရင်တော့အကြမ်းမြင်မသုံးကျင်လည်းရပါမယ်အပြင်မှာဆိုရင်တော့အပြင်မှာမဖို့သုံးနေဆိုရင်တော့တက်ထားတဲ့ accessory ဖြစ်ပါတယ်အဲ့တော့ကျွန်တော် Dr.Mac မှာအခုလို latest model တွေဖြစ်တဲ့ touch bar တွေရဲ့ retina display ဒီလဲလှယ်နိုင်တယ်လို့ iMac display တွေဖြစ်တဲ့ 4K 5K တွေရဲ့ display တွေအကြောင်းကြောင့်ပျက်စီးသွားမယ်ဆိုရင်လည်းစိတ်ချလက်ချလဲလို့ရပါတယ်အဲ့လိုလဲလှယ်ပြီးဆိုရင်လည်းမူရင်မပျက်စီးခင်က original display တိုင်းပဲသူ့ရဲ့ color မှန်နဲ့ color accuracy ကိစ္စတွေ brightness ကိစ္စတွေမူရင်းတိုင်းပဲပြန်လည်အသုံးပြုနိုင်မှာဖြစ်ပါတယ်အဲ့တော့ MacBook display တွေပျက်စီးပြီဆိုရင်လဲတင်လားဆိုပြီးတော့မေးတဲ့လူတွေအတွက်ကတော့ MacBook display တွေကသူ့ရဲ့ Retina display နဲ့ model ဆိုရင်တော့အကြမ်းမြင်လဲတင်ပါတယ်ကုန်ကြစိတ်နဲ့ဆိုရင်လည်းပြန်ပြီးတော့ကိုအသုံးပြုမယ်ဆိုရင် Retina display ဖြစ်တဲ့အတွက်လက်ရှိ latest model ရဲ့ display နှီးပါကြည့်လိုက်မယ်ဆိုရင်အကြမ်းမြင်တူညီလို့ဒဲလို့ပြောလို့ရပါတယ်အဲ့တော့လဲတင်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ model အဟောင်းတွေသို့မဟုတ် HD display တွေဆိုရင်တော့ကုန်ကြစိတ်နဲ့ကိုပြန်ရမယ့်အကျိုးကျေးဇူးတွေကိုတော့ချိန်ပြီးတော့မှနှိုင်းရှင်ချိန်ဆပြီးတော့မှလဲတင်တယ်လို့အကြံပြုပြောကြားလိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်